Hello အားလုံးပဲမင်္ဂလာပါဗျအမဒီဒီဇိုင်းအစ်စ်လေးကြာမြင်မြန်လာမှမြင်မြန်မှရမှာနော်မြင်မြန်လာမှမြင်မြန်မှရမှာနော်ဒါလေးတွေကအခုညနေမှရောက်ထားတာပါဗျအရန်လည်းကြိုက်ကြတယ်ရန်လည်းကြိုက်ကြတယ်ရန်လည်းလာတယ်ဒါလေးကနော်ရန်လည်းလာတယ်အသားလေးလည်းအစ်ဆက်နေပြီးအေးနေတာဗျဒီအခုဒီအသားလေးကဒီအင်ကြီးလေးကတော့အနောက်ကကျိုးမချီဘူးဆိုလဲချီလို့လာတယ်ကျိုးချီထားမယ်ဆိုရင်လည်းပန်းပွင့်လေးလို့ဖြစ်နေမှာဗျဒီအောင်လေးကတော့အဲမှာခေါင်းပေါင်းဝင်မဲ့လူတဲ့အဆင်ပြေတယ်မိုးဝတ်တဲ့လူတွေလည်းအဆင်ပြေတယ်ဒါလေးကတော့တချို့ဟိုပေါ့အဲ့တော့ပိုက်ဂျမာပုံစံနဲ့ဝတ်လို့ရတယ်ကျိုးချီပြီးလည်းဝတ်လို့ရတယ်ကျိုးမချီဘဲနဲ့လည်းဝတ်လို့ရတယ်ဗျပုံစံ၃မျိုးတစ်ထည်ဝယ်ရနဲ့၃စတိုင်ဝယ်လို့ရတယ်နော်တစ်ထည်ဝယ်ရနဲ့၃တစ်ထည်ဝယ်ရနဲ့၃မျိုးဝယ်လို့ရမှာဗျဒါရအားပေးမှုကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ